ိုမျိုးကြီးစီကကျွန်တော်ပါတင်ယူလည်းတလားသူ့မိမနဲ့သူဘယ်တော့မှခွာဘူးကျွန်တော်တကယ်ပြောမြေတန်ပြီးတော့မှမိမမသွားရင်သူမသွားဘူးမိမမဆိုင်ရင်သူမဆိုင်ဘူးအဲ့ဒါတကယ်ကျွန်တော်ဘာမှလည်းမသိဘူးဒါမဲ့အဲ့ဒါကျွန်တော်တင်ယူလို့ရတဲ့အရာတခုဟောအဲ့လိုရတယ်မမိုက်တာမဟုတ်ဘူးသူ့ကိုဟယ်လီကော်ပတာခေါ်တယ်နော်ကိုမျိုးကြီးကလိုက်ခဲ့ပါတယ်အဲ့ဒီဟယ်လီကော်ပတာပြက်ကြမဲ့ဟယ်လီကော်ပတာသူ့ခေါ်ဒါဒါခမရရေခဲတော်မှာပြက်ကြတဲ့ဟယ်လီကော်ပတာလေအဲ့ဒါသူ့ပါမှာအဲ့ဒီအခောက်ကသူ့ကိုခေါ်တာဒါနဲ့သူ့မိန်းမဘိုက်မကောင်းလို့ဟုတ်လားမလားဘိုက်မကောင်းတာလားခေါင်းခေါင်းမူတာလားလူမဆန်တာလားအော်လူမဆန်တာနည်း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 မှားတာနည်းမှားတာဟမ်လူမဆန်တော့ကိုမျိုးကြီးပဲလိုက်ခဲ့ဆိုတော့ तू อ่ะမိမမပါရင်ကျွန်တော်မလိုက်ဘူးတဲ့နေခဲ့တာကျေးဇူးတော်ကျွန်တော်ဆိုမိမမပါလဲတို့လားကျွန်တော်ဆိုရည်ခဲတော်မှာဟာလေလုယာဖြစ်နေပြီခုချိန်ဆိုဆောကျွန်တော်ပြန်တင်ယူလိုက်တယ်မိမရေအဲ့နည်းဆက်မိမနာမှာဒက်ဒီနေတယ်ကျွန်တော်မိမပဲရောက်လဲမသိဘူးဘယ်မှာလဲထားပေါင်ထားပေါင်ကျွန်တော်ထားအရှိ့လာပါရှိ့လာပါခဏလေးဆင်မလာဆင်မလာပါရှိ့လာပါကျေးဇူးပြုအရှိ့လာပြီကျေးဇူးပြုနေရာရှိပါလေနေရာရှိပါနေရာမရှိလဲဆရာလာပါလာပါနေပါကျေးဇူးတင်နော်ကျေးဇူးတင်ဟုတ်ကဲ့ကျွန်တော်စီရင်တယ်အင်မတားမှချစ်ဆရာကောင်းပါတယ်ရှိ့လာကျေးဇူးတင်လာအိပ်ပါယူလာခက်လိုက်ပါတော့ကျေးဇူးတကယ်တော့သူအနောက်မှာဘာကြောင့်နေလဲကျွန်တော်လည်းမသိဘူးတကယ်တော့အင်းငယ်တဲ့ဖွဲ့တွေအလုံးအနောက်မှာနေတဲ့ချင်းချင်းဒါမဲ့ကျွန်တော်ဒီနေ့အမြဲတမ်းသူ့အနာမှာရှိပါရနော်ရှိတယ်ချက်မရှိတဲ့ချက်ဒါတော့တင်းယူနေတဲ့ကြောင်ရအောင်နေတယ်အမြဲတမ်းသူတို့နှစ်ယောက်မှာထိုင်နေတဲ့အတွက်ကြောင်ဆရာကျွန်တော်နာမှာနေရာပေးလိုက်ပါဆရာချစ်ယူโอเคလက်မျိုးဆက်အမြဲတမ်းတင်ယူပါညီကောင်မတင်ယူခြင်းကဘယ်တော့မှမရက်သွားဘူးအာမင်မိမချစ်တဲ့နေရာမှာခမရမပြောနဲ့ရှဲချစ်တယ်မိမောင်နေတိုင်းဘသူထမင်းချက်ကြွေးလဲကိုမျိုးကြီးမဆင်မလုံးလားဆင်မမတတ်တည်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 မိုက်ခရိုဖုန်းလေးယူလိုက်ပါမိုက်ခရိုဖုန်းယူလိုက်ပါအသက်ကငယ်တော့ Hello testing 1 2เอ๊ะมาแล้วล่ะฮัลโหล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 โกโกซ่าเอล่ะเสียมาลงล่ะเดี๋ยวบอกล่ะถ้าเราจองโกโกမျိုးကြီးရဲ့ချစ်စနီးတယ်ဖြစ်ပါတယ်ဆိုတော့အိမ်မှာဘသူထမင်းချက်ကြွေးလဲခင်ဗျာကိုမျိုးကြီးဆရာဟင်းဘသူချက်ကြွေးလဲကိုမျိုးကြီးအပြင်ထွက်ခံဒီဘလောက်အလုံများများမိသားစုအတွက်ဟင်းပြောင်ချက်ပြီးမှအပြင်ထွက်တယ်ဟုတ်လားမသိဘူးဟုတ်တယ်ဆရာကျွန်တော်ပြောရင်ကျွန်တော်ဖြစ်နေမှာဆိုတော့ဒီမှာဆရာတဲ့အပြင်ထွက်လာမယ်နော်ခဏလေးတဲ့ဟင်းချက်လိုက်ဦးမယ်တဲ့ဒါဆိုအိမ်မှာမိသားပြောင်းရင်ဘသူပြင်လဲကွယ်လုံးစင်ကားပြောင်းရင်ဘသူသွားပြင်လဲမသိဘူးလုံးမင်းစင်เอ้ยอะไรล่ะเนาะทุจาเนาะทุจาเนาะไอ้เนี่ยเสี่ยมะลงอ่ะตู้ไม่ตั้วเนี่ยอยากจ้าหลุပြောတယ်ล่ะ तू อ่ะแม้มาไม่ตั้วหลุหนีแค่ดาล่ะอ๋อแม้มาไม่ปาหลุ तू ไม่ไล่ตัวเลยเสียดาแม้หอมล่ะกูบ้าไม่ပြောเสียมะลงไล่ตั้วให้เลยไล่ตั้วดาမျိုးเลยเนี่ยไม่ပြောได้ล่ะไล่ตั้วชินไล่ตั้วว่ากวนดาမျိုးလေးတွေပေါ့ပြောတော့ပြောတယ်ဆရာဒါမျိုးကိုမไล่ဘူးတယ်ဆရာမไล่ဘူးတယ်လားယောက်ျားတွေမိမောင်မပါရင်မไล่ဘူးတယ်မไล่ဘူးဝါဝါအဲ့ဒါကအတက်เนาะလွတ်သွားเนาะတက်လွတ်သွားတာမွန်းရေခဲတော့ရေခဲတော့ကိစ္စမှာပါသွားနိုင်တယ်ဒါကြောင့်ဒါတွေကအလကားမဟုတ်တင်းယူတယ်เนาะတင်းယူစရာเนาะမကြီးပိုးရတင်ကြီးစာကောင်းတာ12နှစ်လုံးအိမ်တော်တက်12နှစ်လုံး
तू सूट डाउन है रे तू अब मैं ब्यांग ले उले सेमियू लावां सुनाले मैं ब्यांग ले रे मनी दो डबो था रे प्यातना चीला से नन्हे ले प्यो प्यापे वाला से मनी दो डबो था वो पिन से ने फूले चीले चीले से चीले प्यां ऐ डाली कैमरा ले जाए था बाकी मैं चीजों के चीजे चीजों चना चीजों बाजार ले सुनाले नमस्ते प्याजों तो आज जाइए मिशिरो पटे उठे चूजा भी होता है ली तो ले चूजा भी तो आ रहे नगुआ ले ते भी रहे हो लुकाम ले पता ही क्या पता ही क्या पता ही क्या हाँ हाँ नहीं आना है लुक बियोले दे बियोले दे म्याई बियोले म्याई अच्छी पता ही क्या प्याजों ने तो आ रहे फिर घरी तो म्यारे प्याजों में जगह म्यारे ठीक है तो आ Pianjong tuan tu leh mabau soli, jadi kalau tengah jin itu jin tu tuan, pianjong tuan, jadi kalau pian itu ya, ada nama leh ting, macam tengah jin itu me, kami lusin bila, ngah lusin bila, eh lu pior leh cium, bila sih, ame, okay tuan sudah payah, deh balik. Now semua betai ne. Mudi, now kau boleh pura pura jenuh. Jenuh tu, now malah jenuh tayar ni. Now betai, now jenuh tu, now semua ame abis ni. Biar ni, okay lepas ni tu jadu. Lepas ni tuan. Eh, alu ber. Lo ini ni macam bapie lah le. Piah jauh matua bapie tuan. Mac cakar matua jenuh macam. Tuan tiap hari pido. Dah ber. Piah jauh matua tu dek kah mat. Pih ni bapie tuan le suruh. Tuan cincin mesir dah ulah. Mesir lah, no? Mesir lah, kamu. Nego pada dole bama. Tiro, tiro. Mesir mati, bos. Ada tapi sihnya with the with all. At least pihak segali nenek cara mah pihak segapi dia tu jono. Two cara ni, yojina. With all le kamu. Bama mati lo, no? Nasi siapa debil lah bama tiro lah, lihat. Alu. Kau tu mian biol lihat debil. Alu itu tuan, alu itu tuan yang nak buat macam siapa, nak kau satu mah yau lah. Cium masih cama, cium apa? Ni awal selalu, lom yau tua biru. Adi change jarum mah, jah, nak buat tu ye, ayam, nanti cium ni ni ho, cium promotion ni mian ni, ni lip yau tua. Di bono, ada mule lom ye ni mah, bapil lah le sura. Pian ni, we kau lah nak buat macam, mizor buat tan lah nak buat macam, biar nak bapil lah sura. Oh, pihak luar balas soalnya, kanamatiro, piro, kanamatiro deh nampai mah di, bolong beli le, jalan neba lojat, so, nengar dekat tidur ada apa? Nengar dekat tidur ada, nengar dekat tidur ada, bau la. Su daily ni berapa? Daily, eh, lau tesa sih jatuh le. Tuh ni, nengar dekat tidur, umat tu. Di Singapura di sini lari matura, apa mabih malay di atau show tura, alu di, cina mabih lau, England, lau Jepun, alu mula le mabih tahu dia, alu. Tahu tura. Adi kalau kasino lu baru, alu ati pior lah, boleh. Ho, adi kalau payah mati dek aja lo, gua pior dia syarat. Pior dia syarat. So pior semua, logam mah. Letoh lah, boleh. Eh dah ber, mau dah logam mau dah dek, cina pior na dah dek. Sipya mah, oh channel story make story lau nama hobi channel di pung show pion ni nama hobi, tegel life. So lo amiud mika, oh belok kau mana, menyirat buatan ada akama, oh menyirat buatan ada akama, saya amiud ni ne belok file, wam yang musil lah. Musil saja. Wam yang lama musil, no? So lo suit down ne bahfie lah leh, senen ni lono suit down ne akama. Jalan mana down ni nak ulis? Oh, ni lain orang sudah ni, memang piang le. Siapa balu piang le di China le? Tiga, piang jangan duduk tua China ulis. Piang jangan duduk tua ni, ni. Tapi uli mah pujuk ni kan zaman lah bukan ulis. Tiap hari tua lah jalan ni, kisah kan piang ni lah bukan ulis. Ni lah. No, dah dekabe. Oh, tambi dia tu le, mian si le. Mereka kurang piang me. Minyak tu buat tanah le lude le, jono api cene. Piala apa kamu? Piala, minyak botan yang boleh. Tambi tu ada boleh bu. Mau piala, piala. Piala. Iya piala. Cepat piala mah, mau punya piala. Ah, lama. Mau piala ni bu, dah me. Tu gua piala tu sekarang tu kongsi ye. Aje nua piala mesti dia. Ni ni ngan ni tim BB ye. Tu aje sekarang piala. Piala kah mah, piala ini, piala ini. Ada ye ciri.
နင်းနဲ့ငါနဲ့တည်ရင်ပြီးပြီဆိုတာကြီးကဘာလဲဆရာဒါတော်တော်လေးအရေးကြီးတဲ့ကိစ္စမဟုတ်ဘူးလေဒါတကယ်အဓိပ္ပာယ်ရှိတဲ့စကားဟိုလေးပိုခေစကားနဲ့ပဲပြောအောင်ပါနော်ဟုတ်တင်းကိုရောက်ပြီ तू မရောက်ဘူးကွအဲ့ထားပါဆရာဟမ် तू ကနင်းသိငရဲသွားမယ်လို့မပြောအောင်တမယ်ပဲတကယ်လို့ तू အဲ့လိုပြောချင်တာဒါပေမဲ့မိန်းမကလည်းအားနာတယ်ချစ်လဲချစ်တဲ့အတွက်ကြောင့်မို့ तू နင်းနဲ့ငါနဲ့တည်ရင်ပြီးလို့အဲ့စကားလေးပဲပြောတယ်ဒါပေမဲ့လုံးကအဲ့လိုပြောအရင်စိတ်နာတယ်ဟမ်မပြီးဘူးလို့ရတယ်လို့ဟိုအုတ်ကူလေးနှစ်ခုတူတူဟိုဘက်ဒီဘက်ထားမယ်ပေါ့နော်ဒါတော့ကိုယ်စိတ်ကူးရင်ပေါ့နော်ဒါကဖះမသိရဲ့အခါမှာအဲ့ဒီအရာဒီကအခုထီကိုချစ်တာဟုတ်ဆရာအခုထီလည်းချစ်တုံးဆရာအရင်တော့ကျွန်တော်လည်းချစ်တယ်အရာဆရာဖះမသိခင်တော့ယောက်ျားကိုဖះလို့ကိုယ်ခွဲခဲ့တဲ့တိယောက်ပါဆရာဒါပေမဲ့ရှိမှာပဲရှိမှာပဲချုပ်မင်းလေးလည်းအများကြီးရှိမှာပဲရှိရဲ့ဆရာယောက်ျားကိုဖះလို့ကိုယ်ခွဲခဲ့တယ်ကိုယ်ခွဲခဲ့တဲ့အတွက်ကြောင့်ပူလောင်မှုဘယ်လောက်ရှိလဲကွရှိတယ်ဆရာအဲ့ဒါကဘလို့ပူလောင်လာလဲနည်းနည်းပြောပြတော့ तू အပြင်လေးများခဏတယောက်တည်းထွက်သွားရင်ရှင်ထဲမှာဘာတွေဖြစ်နေလဲဘယ်ကောင်မလေးနဲ့စကားပြောမလဲသူ့ထဲမှာဘာတွေရှိနေမလဲအဲ့လိုမျိုးတွေပေါ့နော်ဟာရနေတိုင်းဖြစ်နေဟုတ်တယ်ဆရာပူလောင်နေအဲ့ဒါကြီးကတကယ့်ကိုဒီထဲမှာစိတ်ချမှုမရှိဘူးပေါ့နော်ဒါပေမဲ့ဖះရရတော့တဲ့ခါကျတော့ဖះလက်ထဲအက်တဲ့အဲဖះမရခင်လေးကိစ္စနဲ့ပြောရအောင်ဟုတ်ဆိုအမြဲတမ်းလို့အဲ့လိုပူပန်မှုတွေရှိတယ် तू ကပြောတယ် तू ကပြောတာပေါ့ဟလာနင်းနဲ့ငါနဲ့တည်ရင်ပြီးပြီပြီးပြီဆိုအဲ့ဒီဟာလေးပြန်ဆက်ပါအောင်တည်ပြီးပြီတည်ပြီးပြီအဲ့လိုပြောတဲ့အချိန်မှာခံစားရတယ်ဟုတ်ခံစားရတယ်ဆရာအဲ့တော့အဲ့ဒီအချိန်မှာလုံးဝလေဟိုမီယိုဖလာရတော့အမှတ်ပုံတွေထဲမှာဘာသာတစ်ခုရှိရယ်သူ့ဖះကောင်းဆုံးငါဖះလည်းကောင်းတယ်ဆိုရယ်စိတ်အမြဲတမ်းရှိရယ်ဒါပေမဲ့လေစစ်မဲ့နဲ့ဝမ်းမြောက်ခြင်းမရှိဘူး။အပြစ်မှာယောက်ျားကိုဘုရားလို့ကိုးကွယ်ပေးမဲ့လေအဲ့ဒါကလေတကယ်စစ်မဲ့နဲ့ပျော်ရွှင်ခြင်းလားဆိုလည်းမဟုတ်ပြန်ဘူး။ပူလောင်နေရတယ်၊သူ့ကိုစိတ်ပူနေရတယ်၊သူ့အမြဲတမ်းစိုးရိမ်နေရတယ်၊သူ့အပြင်ထွက်ဟာငါမပါဘူးဆို။ तू ဘလောက်ပဲဟိုခီးရသွားလို့ကလေးမွေးကိုနေခဲ့မှာပဲလေ။အဲ့ဒီအချိန်နေကြတော့အချိန်ပြည့်သူ့နာမှာကိုမနေနိုင်တဲ့ခါကျတော့အဲ့ဒီမှာစိုးရိမ်ရတာပေါ့နော်။အဲ့ဘလောက်အဲ့ဒါကနောက်ပိုင်းမှနားလည်လာတယ်ဆရာ။ဟိုသူ့နာမှာကိုက24နာရီလုံးဝမနေနိုင်။သူ့ကိုလည်းကိုကအချိန်ကြီးဟိုဖမ်းချုပ်မထားနိုင်အောင်ပေါ့ဆရာ။ဟို။ဒါဒီမှာပြောပြောနေမိမအဝေးကြီးလစ်သွားမှလည်းစိုးလို့ပြန်။ဆွဲရတာလေ။ဟုတ်ကဲ့အဲ့လိုမျိုးလေးပြောပါဦး။အဲ့လိုမျိုးလေးပူပန်နေရတယ်၊စိုးရိမ်နေရတယ်၊ကြောက်ကြနေရတယ်။အဲ့ဒါလေးကတော့ယောက်ျားကိုဖျားလို့ကိုးကွယ်ခဲ့တဲ့အချိန်ကြီးပေါ့နော်ဆရာ။ဆိုတော့အဲ့ဒီကနေလွတ်မြောက်ခြင်းနဲ့စိတ်တွေရောရှိလားရှိတယ်ဆရာအဲ့ဒီပူလောင်ခြင်းတွေကနေလွတ်မြောက်ခြင်းလွတ်မြောက်ခြင်းနဲ့သူ့ကိုဒါပေမဲ့ဘယ်လိုလွတ်မြောက်မှလဲမသိဘူးမသိဘူးဆရာသူ့ဟိုစိတ်ချခြင်းနဲ့တကယ်တော့ तू ကဘာမှမလုပ်နိုင်ဘူးဆရာဘာမှမလုပ်ဒါပေမဲ့တခါကြားဘူးလေ तू ပြန်လာပြီဆိုတာနဲ့အများရန်စိတ်တူဟုတ်တယ်ဆရာအဲ့စိတ်တူတဲ့အပေါ်မှာဘယ်လိုခံစားရလဲဆရာသူ့ကိုဘယ်တော့မှပြုံးပြုံးလေးမကြိုးဘူးဆရာဆိုလေအဲ့လိုကိုကလည်းဘာမှမလုပ်ပဲနဲ့ကွာမိသားစုတည်းစူးစမ်းပြီးတော့ပြန်လာပြီးတော့စိတ်တူပြီးတော့အိမ်မှာကြည့်နေကြည်နူးချင်းမမခံစားရတဲ့အပြင်ပြန်လာဘယ်လိုခံစားရလဲဆရာမျိုးနေနဲ့အဆင်မပြေဘူးပေါ့ဆရာအရာဘယ်လိုခေါ်မလဲမီနော happy လားမီနော happy လားအဲ့ဒါပဲမို့တော်တော်များများအိမ်တော်တွေမှာဒါဖြစ်တဲ့အခါမှာ give up လုပ်ချင်တယ်ဒါကိုကျွန်တော်ပြောချင်တာအဆင်မပြေလိုက်ဘာဖြစ်လာလဲဒါဆိုရင်တော်ပြီကွာတော်ပြီကွာဆိုတော့ညစ်လာတဲ့အပြင်မှာဒါကိုမျိုးကြီးမို့လို့တခြားယောက်ျားဆိုဘာဖြစ်မလဲတခြားခရိယန်တွေပဲနေဖြစ်တတ်တယ်မညီတော်တို့ထမ်းခဲ့မိတာအမှားပဲဖျားသခင်ဒါကြောင့်ညီတဲ့တပိုးလေးပြန်ပေးပါဆိုတော့နောက်တစ်ယောက်ရှာရှင်တဲ့အဖွဲမရှိဘူးထင်လို့လားရှိတယ်ဒါပေမဲ့အဲ့ဒီဂျားထဲမှာအဲ့လိုမပျော်ရွှင်တဲ့ဂျားထဲမှာဘယ်လိုမျိုးအတ္တတောင်ကြော်ဖြတ်ခဲ့လဲသူပြောင်းလဲမယ်ဆိုတာကိုမျှော်လင့်ချင်းရှိလားရှိတယ်ဆရာဒါပေမဲ့ဟိုကိုနီးကိုဟန်နေပေါ့နော်ကိုကဒီဖျားနေဆက်တွေ့မရတဲ့ခါကျတော့ကုနီကိုဟန်နဲ့ကြိုးစားကုနီကိုဟန်နဲ့ဘယ်လိုကြိုးစားတော့ဥပမာဆိုချမ်းစာလေးဖတ်ခိုင်းကြည့်တာတို့ပါတော့လေချမ်းစာကဟေးဒါလေးဖတ်ကြည့်ပါလားပါပါညာဟောလို့သူလေးပထမတမျက်နှာနေမတက်ဘူးဆရာဖတ်တော့ဖတ်တယ်အဲကဘာဦးချမ်းအဲထိတ်ဆုံးအဲနံပါတ်1ကလည်းအဲမှာပဲသူဖြစ်လဲထွက်နေသူအဲ့လိုမျိုးဆိုတော့ဆိုအဲ့ဒီမှာအများကြီးစိတ်စိတ်ညစ်ခဲ့ရတယ်ဟုတ်တယ်12နှစ်13နှစ်13နှစ်လဲဆိုသူကြိုးစားပြီးတော့ဖတ်ပါတယ်ယောက်ျားချစ်စိတ်နဲ့တော့ကျွန်တော်လည်းဒါလေးတော့ဖတ်ကြည့်ပါညာဆိုပြီးတော့ဘာတော့ဘာတော့မထူးလာဘူးကိုကကြိုးစားတယ်အစာဦးနိုင်ပဲစားဦးနိုင်စားဦးနိုင်မယ်ဦးတော့ကိုနီကိုဟန်နဲ့ကြိုးစားတဲ့အရာကဘယ်တော့မှအလုပ်မဖြစ်ဘူးဆိုတော့ကျွန်တော်အားပေးချင်တာ
ကိုနီကိုဟန်နဲ့ကိုမိန်းမကိုယောက်ျားကိုပြင်လို့ဘလို့မှမရနိုင်။ तू ကလည်းအစာဦးကနေမတတ်တော့ဘူးဖြစ်သွားတယ်။ဒါပဲကိုနီကိုဟန်နဲ့ကြိုးစားအစာဦးကနိုင်ကောင်းကင်နဲ့မြေကြီးဖန်စင်ဒါနဲ့ပဲလဲနေမို့လား။ So any level ဒါပေမဲ့ဆရာတို့ဆူတောင်းနေတော့မယ် still ဆူတောင်းနေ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 ဆရာစီဆရာနဲ့တွေ့ကန23နှစ်မြောက်ပေါ့နော်။ဟုတ်။အဲ့မှာတော့မတောင်းတော့ဆရာ။ give up လုပ်လိုက်ပြီ။တော့မောပြီလုပ်လိုက်ပြီဆရာ။မောပြီလောက်လိုက်ပြီမောပြီမဲဝမ်းမြောက်เสียကောင်းတာအဲ့ဒီမှာရောက်လာတဲ့အချိန်မှာမြင်ရတဲ့ကိုမျိုးကြီးဇနီးတဲ့နဲ့အခုကွာသွားပြီမျက်နှာအဲ့တော့သူကလာနဲ့သူက defensive သူကလုံးဝဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါကိုမျိုးကြီးကိုလုံးဝကွဲကာထားတာဟုတ်ကဲ့မင်္ဂလာပါဆွဲထားမျိုးဒီလိုမလုံးရတမယ်ပဲရှိတယ်ဟုတ်ကဲ့မင်္ဂလာပါလုံးဝမကတ်နဲ့ဆွဲတဲ့အထားလုံးဝပြောင်းသွားတယ်အဲဒါငါ့ရဲ့ကိုယ်ပိုင်ပစ္စည်းဒါမျိုးလေးပေါ့ဒါမဲ့အခုအချိန်မှာအောင်ကြကောလားအစ်စီဟုတ်တော့အခန်းခွဲအိတ်လို့မရဘူးအခုခန်းခွဲအိတ်လို့ရတယ်ဖြစ်သွားပြောချင်တာဆိုတော့အဓိကဘာပြောချင်လဲဆိုတော့အဲ့ဒီကနေပြီးတော့ဝิญဉ်တော်ဘယ်လိုတိုးထီသွားတာလဲဒါကြောင့်ကျွန်တော်ပြောမယ်တော့အစာဦးနိုင်မတတ်တဲ့လူကဝิญဉ်တော်တိုးထီပြီးနောက်ပိုင်းမှာကျွန်တော်ကြည့်နေတာကျန်းစာအုံမချအောင်အခုလမ်းမှာတောက်လျှောက်လာတယ်ကျန်းစာတောက်လျှောက်ဖတ်နေတယ်အဲ့ဒါလေးနဲ့ပြောပြဖို့ကျန်းစာမဖတ်တဲ့လူကဝิญဉ်တော်တိုးထီပြီးနောက်ပိုင်းမှာဘယ်လောက်ဖတ်လဲပြောပါဦးမို့တော့မို့တော့ကိုယ်ကအကရှင်ဆိုတော့ဆံမျိုးတွေ့နေရတယ်ဆရာအဲဘလောက်ဖတ်တတော်ဖတ်တယ်ဆရာမဖတ်ပါနဲ့တားယူတော့တခါလေးကြိုက်မလို့မနေ့9နာရီထားဖတ်တယ်မနေ့9နာရီထားတော့နေ့တိုင်းမနေ့9နာရီပုံဆိုတော့ဟိုသူ့အလမ်းမင်းကိုလည်းနိုးပြီလေကြာဟာကိုလည်းနိုးတယ်ကျွန်တော်လည်းဖြစ်တယ်ဆရာဟိုကျွန်တော်ကညအိမ်နောက်ကြတယ်ညအိမ်နောက်ကြဆိုကျွန်တော်လည်းညဘက်ဟို recording ပြန်လာပါတယ်ဆိုမနေ့ဆို9နာရီဆိုအလမ်းကြီးနင့်အလမ်းကြီးကိုဟိုဘက်နည်းနည်းခဝေးမှာထားလို့မရဘူးလားလို့ဟုတ်အဲ့လိုဒီပိုဘလောက်ဖတ်ကြအောင်ပြောတာပါဒီနေကင်းဆိုလဲ तू အားတဲ့ချိန် तू တောက်တောက်တောက်ဖတ်နေဘူးလမ်းမှာလဲ तू ကလေးချောင်းကျူသွားမယ်ဆိုရင်ကျောင်းရောက်ရင်လည်းသူအိဆာကိုဖတ်နေမယ်စမဟိုတမတောက်လျှောက်တောက်လျှောက်သူ Bible အပြင်တခြားအဲ့လိုစာအုပ်တွေရှိလေဆရာကြီးတွေရေးတဲ့စာအုပ်တွေရောအကုန်လုံးဝိညာဉ်ရနဲ့ပတ်သက်တဲ့စာအုပ်တွေအကုန်လုံးဆိုအဲ့ဒါလေးနည်းနည်းပြောပြပေးပါဦးဆရာမလို့ဒီလောက်အစာဦးနိုင်နှုတ်ကပတ်တော်နဲ့မတတ်တဲ့လူက2013ဝิญဉ်တော်တိုးထီပြီးတဲ့နောက်ပိုင်းမှာဝิญဉ်တော်တိုးထီပြီးတဲ့နောက်မေလမှာနော်မေလမှာဝิญဉ်တော်တိုးထီပြီးတဲ့ GMYC နောက်ဆုံးပတ်မှာဝิญဉ်တော်တိုးထီပြီးနောက်ပိုင်းမှာစပြီးတော့အရန်ကျန်းစာဖတ်လာတယ်အဲ့ညတိုးထီတယ်နောက်နေ့မနက်နဲ့စပြီးတော့ကျန်းစာကိုစကိုင်ပြီနော်ဒီနေ့အထိပဲတောက်လျှောက်ဘယ်လိုပြောင်းလဲသွားလဲဟုတ်ဘလို့ဒီလိုမျိုးဖြစ်သွားလဲကျန်းစာလုံးဝမဖတ်တဲ့လူကအဲ့ဝิญဉ်တော်တိုးထိပြီးနောက်ပိုင်းမှာဘာလို့ကျန်းစာအရင်ဖတ်ချင်တဲ့စိတ်ဖြစ်တာအစကတော့ဆရာနားမလဲဘူးဖတ်တာကပောက်ချမ်းဟိုဖန်ဆင်းခြင်းနေဖတ်တဲ့ခါမှာလုံးဝနားမလဲဘူးဒါပေမဲ့ဝิญဉ်တော်တိုးထိပြီးဖတ်တဲ့ခါမှာဟိုမနေ့ကဖတ်တာနဲ့ဒီနေ့ဖတ်တာတော့မတူတော့ဘဲနဲ့ဟိုတရက်တတရက်ကိုအနှစ်သာရှိလာတယ်ကိုကြီးရောနားလဲလာတယ်ဟိုမဖတ်ခင်လဲဆူတောင်းနေဝิญဉ်တော်ဖရာသမီးရဲ့ဆရာပဲဖြစ်တယ်သမီးကိုဖွင့်ပြပါသမီးနားလဲခြင်းနဲ့သမီးရဲ့အထဲကနေတကယ်ကိုဟိုနားလဲခြင်းနဲ့ပေါ့နော်အဲ့တော့ဝင်းတော်ဖရာဖွင့်ပြပါသမီးကိုကျမ်းလာဖတ်တိုင်းဖတ်တိုင်းမှာနားလဲရတဲ့ခွင့်ပေးပါဆိုစူတောင်းဖတ်တဲ့ခါမှာတကယ်ကိုဝင်းတော်ဖရာအလုပ်လုပ်တယ်ဟိုတခါတလေနားမလဲတဲ့ဟာတွေခုထိတော့ရှိသေးတယ်ဒါပေမဲ့နားမလဲတော့လဲဖတ်တယ်ဆရာနေ့တိုင်းဖတ်တယ်ဆူတောင်းတယ်ဟိုတရက်တက်ကတော့ကိုတိုးတက်လာတော့ကိုသိရဆရာအာမင်အာမင်ဆိုတော့မပြောင်းလဲခင်မှာစင်ကာပူလာရတာ ਨੇ ပြောင်းလဲပြီးတော့ဇနီးမောင်နဲ့စင်ကာပူလာတာဘာကွာသွားလဲဆရာဟိုစင်ကာပူမရမဟုတ်ဘူးဗောနော်ဟိုမာမီမာဆူလဲဘယ်နိုင်ငံတော့ဗမာပြည်မှာဆူလဲဟိုအရန်ဝေးတဲ့ဟိုတော်ကျူအဲ့လိုမျိုးသွားတယ်ဆရာဟိုမြေချောင်းနေဖဲရတဲ့ဘာညာဘယ်နေရာပဲတော့တော့ကိုသွားတဲ့နေရာမှာဖျားမျက်မှောက်တော့ရှိတယ်ဆိုတော့ခံယူချက်ရှိရဲ့ဖះမျက်မှောက်တော်လည်းအမြင်တန်းကိုခန်းစားနေရတယ်ပြောင်းလဲပြီးတဲ့နောက်ပိုင်းမှာဇနီးမောင်နဲ့နှစ်ယောက်ဖះမှုတော်တူတူဆောင်ရတဲ့မင်္ဂလာဘလောက်ကြီးလဲဆရာမျိုးအရန်
ဝမ်းမြောက်တယ်ဆရာအဲ့ဒီဝမ်းမြောက်ခြင်းကဘာနဲ့မှမရဘူးဆရာဘာနဲ့မှလဲလို့လဲလို့မရဘူးငွေနဲ့လည်းပေးဝယ်လို့မရဘူးတကယ်ကိုစစ်မှန်တဲ့ဝမ်းမြောက်ခြင်းပေါ့လောကမှာတော့အတုရောက်နေပဲရှိရဆရာအဲ့ဒါရှာခဲ့တယ်နှစ်ပေါင်းများစွာလုံးအသက်39ပြည့်ကံဒီမှာတကယ်စစ်မှန်တဲ့ဝမ်းမြောက်ခြင်းကိုရရှိခဲ့ဆရာဟာလေလုယာဟာလေလုယာဖြည့်ရှင်နာမှာဘုန်းကြီးပါဆရာအာမင်ဆိုကျွန်တော်လည်းမှုတော်ဆောင်ရအောင်ပြောလာပြောပါတယ်ပြောပါတယ်ဒါပဲကျွန်တော်မိမအရန်ပြောခိုင်းတာများရင်မူလဲသွားမှာဆိုလို့တလောက်ပါပဲရပါပြီကျေးဇူးတင်တယ်ဖြည့်ရှင်ကောင်းရှင်တရှင်လေးဘုလို့ဆိုမှာမရှိပါဘူးမလုံးကြံနေတယ်ဘေးနာတယ် God bless you God bless you ရကောင်းကြီးပေးပါစေဟုတ်ပြီဟုတ်ပြီမဆက်ကြီးလက်တဘလို့ချင်းဆိုချင်တာယက်ပါမထမ်းလို့တော့ပါဆိုတော့ဆရာချင်းနဲ့သူအရန်ကားချင်းနဲ့တည်းဆရာဟုတ်ကဲ့နောက်မှာပေါ့ဆရာဟောအလုံးပြန်သွားမှာဆိုဗျာခင်ကြည့်တော့အရန်ချင်းမွန်းတယ်လို့နော်ဆိုဘုရားသခင်တကယ်ကိုလုံနေတဲ့အရာတွေတွေးရတယ်ဒီလိုကြောင့်ဘုရားခင်ကြည့်တော့အရန်ချင်းမွန်းပါတယ်ဘုရားလက်တော်နဲ့ပြုပြင်နေတဲ့အရာတွေတော့ဒီအရာတွေအားလုံးကဘသူကြောင့်လဲလို့ပြောရင်တန်ရှင်သောဝိညာဉ်တော်ကြွယ်ဒါကြောင့်တရှင်တော်ဝိညာဉ်တော်ကျွန်တော်ချီးမြှောက်ကြရအောင်အာမင်ဟာလေလုယာအလုံးခနာလေးတရှင်တော်ဝိညာဉ်တော်နေရာပေးဖို့မတတ်ထားကြရအောင်